အခုတင်ဆက်ပေးမယ့်သတင်းကတော့မိုင်းဆက်၄စိတ်မှာလင်းရင်ပြင်းလဲချုံမှုဖြစ်ပွားခဲ့တဲ့လင်းရင်အမျိုးအစားရဲ့ကျန်တဲ့စီးကိုလည်းပြည်စနစ်တွေကိုစစ်ဆေးသွားမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။မြန်မာလေကြောင်းကနေရှန်ကုန်ဟဲဟိုမိုင်းဆက်ရန်ကုန်ပြန်တမ်းပြေးဆွဲနေတဲ့တရုတ်နိုင်ငံထံအမေစစ်တင်အမျိုးအစားလင်းဟာမိုင်းဆက်၄စိတ်မှာမေလ၁၆ရက်နေ့မနက်၁၇:
င်းနှစ်စီးကိုလည်းစစ်ဆေးမှုတွေပြုလုပ်သွားမှာဖြစ်တယ်လို့သိရပါဗျ။မြန်မာလေကြောင်းမှာ MA60 အမျိုးအစားလေယာဉ်3စီးရှိပြီးပြေးလန်းချုံမှုမှာအသုံးပြုခဲ့တဲ့လေယာဉ်အပြင်ကြက်နှစ်စီးရဲ့ဗရိတ်စနစ်ကိုစစ်ဆေးသွားမှာဖြစ်ပါတယ်။လေကြောင်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနကတာဝန်ရှိသူတို့ရဲ့ပြောကြားချက်အရပြေးလန်းချုံမှုဟာမိုင်းဆက်လေဆိပ်ကိုဆင်းသက်တဲ့အချိန်မှာဗရိတ်စနစ်မှားယွင်းမှုကြောင့်ဖြစ်တယ်လို့ဆိုပါတယ်။ဒါကြောင့် MA16 လေယာဉ်ရဲ့ဗရိတ်စနစ်ကိုစစ်ဆေးကစိတ်ချရောက်မှုအခြေအနေမရှိပါကခရီးစဉ်အတွင်းဆက်လက်အသုံးပြုမှာမဟုတ်ဘူးလို့မြမလေကြောင်းမှတာဝန်ရှိသူတို့ရဲ့ပြောကြားချက်အရသိရပါဗျ။လက်ရှိမှာတော့လေယာဉ်ပြေးလန်းချော်ခဲ့မှုနဲ့ပတ်သက်ပြီးဝန်ကြီးဌာနကနေစုံစမ်းရေးကော်မရှင်ဖွဲ့ကစုံစမ်းမှုပြုလုပ်လျက်ရှိပါတယ်။ဒီလိုစုံစမ်းရမှာလေယာဉ်ကြောင့်ဒါမှမဟုတ်လေယာဉ်မောင်းသူကြောင့်ဒါမှမဟုတ်ရာသီဥတုအခြေအနေစတာတွေကိုစုံစမ်းမှုတွေပြုလုပ်မှာဖြစ်တယ်လို့သိရပါဗျ။လေယာဉ်ပြေးလန်းချော်ခဲ့မှုကြောင့်ခရီးသည်2ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးလေယာဉ်ရဲ့ဘယ်ဘက်ပံကလန်ဒင်းဂီယာနဲ့လေယာဉ်အင်ဂျင်တို့ထိခိုက်ပျက်စီးခဲ့ပါတယ်။ MA16 လေယာဉ်ဟာတရုတ်နိုင်ငံထုတ်လေယာဉ်ဖြစ်ပြီးပြီးခဲ့တဲ့2012ခုနှစ်ကစတင်ကမြန်မာလေကြောင်းမှဝယ်ယူခဲ့ပြီးပြန်တန်းပြေးဆွဲခဲ့တာဖြစ်ပါတယ်ရှင်။At 35, what does a man desire to hold? A man's ultimate desire. Romanson Premier.